ချစ်လို့လည်းလက်ထပ်ခဲ့ရပဲလေအားကြောင့်ဘောင်းနာမအသက်ကရှိနေရလေဒီဝါမောင်ကပဲနေရတခါလိုက်ချစ်ပူကားွယ်ပူသူဝင်တူမျက်စိအောက်ကပါအပြောင်းမခံနိုင်အောင်ဖြစ်နေမင်းတို့တက်ခဲ့နားရရနေရလေဖြည်းဖြည်းတော့ဒါလုံစမ်းပါဟာကိုကိုတန်ရအကြီးနော်နည်းနည်းတော့တီးခန့်ဟုတ်ခါနားနေနေနေဒီကောင်ကတတလုံးဝမချီဘူးတခွေးမဟုတ်တခွေးတော့ကြုံအောင်မယ်ဒီကောင်နဲ့အအောက်မှာတော့လေကိုကိုကြောင့်အကုန်လုံးပွက်လို့ရိုက်ကုန်ချတယ်။ तू လည်းဘာဖြစ်လို့ကိုကိုကိုလက်ပါကြအကြောင်းရှိလဲ။ပါဇက်နဲ့ရိုးလေးပြောလဲရနေတဲ့ဟာ။ကဲထားလိုက်ပါတော့ဟာ။နာနေကြတယ်။နင်ကဒီမအာမာမြမလေးကကိုကိုစားခံပြင်းလို့ပြောနေရနော်။တို့တာကြည့်ရဆိုတာကိုစိတ်ကိုကိုမထိနိုင်နဲ့ပြန်ယူပေးမိရဲ့အဖောက်ချက်ဘူးကျွန်တော်လည်းသွေးဆူမိသွားတာပါအသက်ကိုရင်ရှားကြီးနဲ့တွေးလိုက်တာပေါ့ပြီးတော့ဟိုကောင်ကအခန်းကြီးမှာရှိနေတာမှကြောင့်ပါဘလို့ပဲဖြစ်ဖြစ်သားရဲ့နောက်တစ်ခါဆိုရင်တော့မင်းအဲ့လိုထပ်ဖြစ်လို့မရတော့ဖေဖေလည်းမကြိုက်ဘူးကွာပြီးတဲ့ကိစ္စအတွက်ကတော့ဘွားမမမပြောလို့တော့ပါဘူး။ဒါပေမဲ့ဒီအရာကိုမှခြေထားမတင်တာကောင်းတယ်။လူရလူဖြစ်လာပြီဆိုရင်လောဘရှိမယ်ဒေါသရှိမယ်။ဒါပေမဲ့အားလုံးကမလွန်တာကောင်းတယ်။အဖွားရဲ့ဟောဒီမဟာမင်းကမိသားစုတွေအားလုံးကိုချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်ပဲရှိစေချင်တယ်။သိလား။အဲ့ဒါတော့မဖြစ်နိုင်တော့ဘူးမင်း။ဇာလီတို့ကတွေ့ရတဲ့ရင်အပြစ်ရှာရန်ဆောင်တာနေနဲ့အသားကျတယ်။ဟုတ်ပါပြီ။ကဲအခုအဖွားသိကျင်တာကမိကိုအလှစီစဉ်ထားတယ်ဆိုဘယ်လိုလဲ။ဘယ်ရက်လဲ။ဘယ်မှာလဲ။သူမျိုးဒီတစ်ပတ်ထဲသွားလို့ကိုစီစဉ်ထားပါတယ်။ကိုနေနိုင်အလုပ်အားတဲ့နေ့ပေါ့။သူအားရရတာနဲ့သူမျိုးသွားလို့လိုက်ပါပါ။မိကလည်းအားရတဲ့ရပေးလိုက်လေ။နော်။ကဲတော့သွားကြ။ဟုတ်ကဲ့ပါ။မမေတားရှိမှာဒီစကားကိုပြောရင်တားပူဆိုးမှာဆိုးလို့သာအမှန်အတက်အခန်းကိုအဲ့လိုမျိုးကြီးတွားချောင်းတာကျွန်တော်လည်းမကြိုက်ဘူးမမေမဟာမြိုင်လည်းတိတ်ခါကြတယ်ပြင်စားလည်းအဲ့ဒါပဲပြောချင်တာမမေအသက်ဘယ်လောက်ရှက်သွားမလဲဆိုတော့တွေးတာကြည့်ပါဦးအေးအမေလည်းမောင်အုပ်ကိုမိပါအောင်ပဲကွယ်မင်းတို့ထင်တယ်လည်းဟုတ်ချင်မှာဟုတ်မှာပါနော်ခေခေတော့မင်းတို့လင်းနာကြတော့ခုလိုငါ့ကိုညစဉ်ညတိုင်းကြွရတယ်လူကြောင့်အောင်စနီလေးပို့ပြီးကျမ်းပါသည်ပြီးတော့ငါ့ကိုပို့ပြီးတော့ချင်နိုင်ပါသည်နောက်ဆူတောင်းနေရလဲကျမ်းလိုက်တာဘာကျမ်းလို့အတက်ကိုဆူတောင်းပေးရမှာလေကို့မောင်းကိုပို့ချင်နိုင်ပါစီဆိုတာကြီးကတော့ဟုတ်တယ်လေတက်ကမောင်းကိုတိတ်မချစ်တယ်လို့ကမောင်ချစ်တာပေါ့ချစ်လို့လေလက်ထပ်ခဲ့ရပဲလေအားကြောင့်မောင်နာမအသက်ကရှိနေရလေဒီဝါမောင်ကပဲနေရတခါလိုက်ချစ်ပူကားွယ်ပူသူဝင်တူ
မျက်စိအောက်ကပါအပြောင်းမခံနိုင်အောင်ဖြစ်နေတာ။အလိုချစ်တာတော့ကောင်းပါလေ။ဒါမှန်။ကောင်းမဲ့ပါဖြစ်လေ။အတက်ကိုကာကွယ်ခြင်းနဲ့စိတ်နဲ့ရိုင်းပြသွားတာမျိုးမြင်နေသမျှအောင်ရန်လိုနေတာမျိုးဆိုရင်တော့မကောင်းဘူး။တက်ကမောင်းအတွက်ပြောတာပါ။အသက်ချရတဲ့သူဘာအတွက်ကြောင့်လဲမှမထိခိုက်စေချင်ဘူး။အဲ့ဒါတော့မရဘူးတက်။တက်ကိုထင်မောင်းနေညိမှာပဲ။အဲ့ဒါတော့ပြင်လို့မရဘူး။တနောက်ပြောနေရတော့နည်းနည်းမှမလျှော့ဘူးနော်။ကဲပါ။အားပဲဖြစ်ဖြစ်အောင်စီခြင်းပါမယ်။ဟုတ်ပြီလား။ပြီးရော။အလူနေအတွက်မောင်နဲ့ဖက်ကြရင်ရက်တရက်လောက်ဆွဲထုတ်တာပဲနေမယ်။အဲ့ဒီနေ့မှအမတ်တရားနေနေမောင်ဟာအတန်နာမှာမတနေလုံးရှိချင်တာ။အလုပ်တွေရှိပြီးတော့အလုပ်တွေပြောင်းဝင်လိုက်အလူတွေသွားလိုက်နေမောင်လည်းမလုပ်ချင်ဘူးနော်ရပါတယ်မောင်ရဲ့အသက်အတွက်အချိန်ပေးဖို့မောင်စဉ်းစားပေးတာအတွက်အသက်ကတော့မောင်အောင်ကျေးဇူးတင်နေရမျိုးပါမင်းနဲ့ရငါတို့စကားပြောသွားတဲ့ပုံစံကြည့်တာငါတို့လုတ်တာအားလုံးတင့်နေတဲ့အချိုးမျိုးနဲ့ဆရာကြီးထားတယ်ကိုကူများပြောလိုက်သေးလားပြောစရာလားနေရလဲဒီကောင်နဲ့ငါဒီတော့မတက်ရောနေရကြုံတော်တော်နဲ့တက်လာပြုံးလေအဲ့ပြောတဲ့သူဟာဘာလို့ပြောရလဲအလံရတိမှတယ်ဘာဖြစ်လို့ तू ကငါတို့ထက်အရင်ဆိုင်ကိုရောက်နေတာ तू လားဆိုပြီးတော့လဲလိုက်ကြည့်တော့ရှိနေတယ်ဆိုင်နဲ့လူကိုအတိအကျတိနေတာကထူးစားတယ်မင်းတပ်ပြပြမယ်အတက်ကလည်းဒီအိမ်ကိုရောက်နေပြီအမင်းအဲ့တန်ကြီးဖြစ်တဲ့စိတ်ကြီးကိုခဏလေးဖြောက်ပြီးတော့ကောင်းကောင်းလေးဆက်ဆံလိုက်ပါအတက်ကလည်းအဲ့လိုကြီးစိုးစိုးဘာမှမဟုတ်ပါဘူးလေတကယ်တမ်းဆိုရလေအမေတို့အေးအဲ့လိုအိမ်မှာရှိတဲ့လူတွေအကုန်လုံးကသူ့ review ကောင်းနေပေးနေလို့ကြည့်မရတာဟာငါ review ကောင်းပေးနေမှာမဟုတ်ဘူးငါဖြစ်တယ်ဘူးငါပြောပြနေတာအခုဖြစ်သွားတဲ့ကိစ္စကလည်းငါနေနဲ့ကြီးနေတယ်ရမဟုတ်ဘူးခွင့်ကြုံတယ်တော့မလွယ်ဘူးမင်းမေးပါငါမေးပြစီเนี่ยไอ้อคันชื่อบ้าตั๋วหลุดอ่ะฮะงาတော့လေအမင်းရှင်ပါလေအော်လိုက်ငိုလိုက်ရဲ့ drama ကြီးခင်းလိုက်ရဟင်းဟိုစားပါစိတ်မရှိတော့ဘူးလေကျွန်တော်သူ့ကိုပြီးတတိပေးစရာလေးရှိလို့အေးလေအဲ့ဒီတတိပေးစရာဘာလဲလို့ရှာချလိုက်တာငိုဝင်ပါတာကဲလို့ပြောတော့ဟဲ့ညီညီကြောက်သားမှာပြီးတော့မှတောင်းတောင်းမေးကြတော့ငါစဉ်းစားနေတာဟာ哦ငါတို့တည်းအရင်ဘာဖြစ်လို့အဲ့ခေါ coffee ဆိုင်ကိုအရင်ကြိုရောက်နေတာမလက်ကို maybe ဒီကိစ္စဆုံးမဆုံးစားမှဖြစ်ဘူး